Tadu Bhavre Zaniya Gatha Banavudo Bhagavata Katha Karabha Ketamay Vathutamay Padita Ubi Narayan Bandi Ayatamantam Anandam Arabha Padita Ayatamantam Bandi Anandam Bhagavata Idarosa Ubi Bandi Dithadu Vatam Uthabeku Agisam Devagavantam Tatanaya Dimayam Lavama Mano Bhavani Beku Tatanaya Lavama Bayiru Badanaya Bhagavato Banamayam Bandi Isayena Nala Vedama Mano Bhavani Beku Tatanaya Nala Vedama Bayiru Badanaya Di Tatamayim Bandi Votu Tamayim Badita Radhyane Pisona Myogam Vadi ตวายาวยิจิสุไรจิญโญไรภูมิโญไรตอโทนิยาฐานะโลตวายาวยิจิญโญภูมิโญเลนตราติยาสีโดมโยงตาภาวิกะญาณโกผิเสนัยโนจาตติสุเตนโตติสุเตนโตภาวิกะญาณโกผิเสนัยโนตัตตนิยาภาวิสนิยาผู้อมียาโลฐานะ 4 ဘေဘုဂောကအကြောင်းပြုရဲဘေသောသောအကြောင်းထုတ်ပါတိကြောင့်ဟောကြားတော်မူခဲ့ပါသည်ငါရှင်ကိုသိနာယုံကြည်ရ၌ရှင်အနန္ဒမတိကိုအကြောင်းပြုရဲဟောကြားတော်မူအပ်ပါသည်အနည်းငယ်များနုတန်ဒီစကားလျောက်ထားလိုပါသည်ဖျားမြတ်စွာဘုရားသည်လျှောက်စွာပြီးသောအတိုင်းဘောကမြို့ဝယ်မဟာပရိသတ်ကြီး၄ပါးကိုဟောကြားတော်မူပြီး၍၎င်း ထိုမှတပါးသီလသမာဓိပညာများစွာသောဓမ္မကထာကိုဟောကြားတော်မူပြီး၍၎င်းဘောကမြို့မှသည်ပါဝါပြီးသို့ကြွရောက်တော်မူပါသည်ပါဝါပြီးသို့ရောက်ရှိသောအခါဆုံးကမြည်သောရွှေပတင်းသည်ဥယင်တော်ဝေသတင်းသုံးနေတော်မူပါသည်ထိုအခါဆုံးကမြည်သောရွှေပတင်းသည်ပြင့်လျောက်ချက်အရအပြွန်ဆောင် ဝေပြုသာဆောင်ကိုဖုံးမိတော်မူပြီးသောအခါသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသည်ထံစွာမာရဏံတိကပရိနိဗ္ဗာန်စံတော်မူကနိမြလောဟိတပက္ခန္တိကအမြရသောသွေးသွင်းယောဂဖြစ်ပါသည်ထိုကသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသည်ထိုဝေဒနာတို့ကိုတတိသမ္မဇင်နှင့်ရှင်းတော်မူ၍မငြီးကြွမငြီးတွမပင်မမဲ့သီးခံတော်မူပါသည် ထိုမှသည်မြတ်စွာဘုရားသည်ကကုဒာမြစ်သို့ကြွတော်မူပါသည်ထိုကကုဒာမြစ်မှတည့်၍တည့်ရဥယျံတွင်တရင်သုံးနေတော်မူပါသည်ထိုတည့်ရဥယျံမှသည်ဣရိညဝတိယမြင့်ရှိသောမြစ်ကိုကျော်ဖြတ်၍ကုသိန်းနာယုံကြည်ရသို့ရောက်တော်မူပါသည်ကုသိန်းနာယုံကြည်သို့ရောက်ရှိတော်မူသောအခါမန္တမင်းတို့၏ အင်းကျင်းဥယင်ဝယ်မြောက်သူအခေါင်းပြုအပ်သောပရိနိဗ္ဗာန်ညောင်းဝယ်လျောင်းစင်နေတော်မူသောအခါအာနန္ဒမတိသူမြတ်သည်ပုဂ္ဂိုလ်ငယ်ပန္တိတိသာသူဝတ္တဟုတ်တာဘိက္ခုအာဂေသံတိအစရှိသည့်ဖြင့်ဘုံတော်လွန်နေရခြင်းများတော်မူလာသောမြတ်စွာဘုရားရှင်တော်ဘုရားပရိနိဗ္ဗာန်ဆန်တော်မမူမီရှိခိုကာလ၌အရာလေးမျက်နှာအရာရှိမျက်နှာဝယ်ဝါကျွတ်တော်မူကြပြီသော ဖူးမြော်ရရင်စိန်ကလေးငိုသရာတရားပွားစေတော်မူနိုင်ကြသည်မနောဘာဝနိယမတိသူမြတ်တို့သည်ရှင်တော်ဘုရားထာမောက်သို့လာရောက်ကြပါကုန်သည်ရှင်တော်ဘုရားပရိနိဗ္ဗာန်ဆန်တော်မူသောအခါတပြည့်တော်တို့သည်ထိုမနောဘာဝနိယမတိသူမြတ်တို့ကိုဖူးမြော်ခွင့်စီကားခွင့်ရတော်မူမဟုတ်ပါဘုရားဟုလျောက်ထားသောအခါမြတ်စွာဘုရားသည်သံဝေသနိယဌာနလေးပါးကိုခွဲခြားပြီးဟောတော်မူပါသည် ချင်းသာအနန္ဒအင်္ဂါပြာဤသန္တရာဝေသရာတရားနှင့်ပြည့်စုံသောမြို့ကောင်းသာဖူးမြော်တိုက်တံဝေးကရယူတိုက်သောအရ၄ပါးတို့ရှိကြပါသည်ထိုအရ၄ပါးတို့မှာဘွားတော်မူရာလုံမဏီအရအရာဖြစ်တော်မူရာမဟာဗောဓိအရဓမ္မစကြာတရားဟောတော်မူရာမိဂရာဝုံအရပရိနိဗ္ဗာန်ဆန်တော်မူရာကုသိဏယုံအရဟုရည်ဤအရ၄ပါးတို့ဖြစ်ကြပါသည် သာဓာန်တရားရှိကြသောဘေကုဘေကုနီဥပါဒကဥပါတိကတို့သည်ငါဖျားပြိနိဗ္ဗာန်စံပြည့်သည့်နောက်သောဟပြီးသောဘွားတော်မူရာဘုရားဖြစ်တော်မူရာဓမ္မစကြာတရားဟူတော်မူရာ
ပရိနိဗ္ဗာန်သံတော်မူရသည်ဟူသောရှုမျောလောက်သည့်တံဝေကဖြစ်လောက်သည့်အယတ္ထာနာတို့လာရောက်ကြပါလိမ့်မည်ယေကေစီအာနန္ဒဇေတိအစာရိကံအာဟိန္ဒန္ဒပတံပတနာကာလံဂရိတံတိသဗ္ဗိတိကာယတဗေဒပရမရဏာဒုက္ခတိံသက္ကလောကဥပပိစိံဥပပိစိတံတိဟုจิตตาอนันตามัมมะเทนจินตุโรติโสอาจีโดอะไตฤดีโดโรโกผู้묘ผู้ยังพยาบุหลิลียิงจีญูโดตระเตยาภิบวะตมลุนสุ่นตวนจะกุนติภิอะโลบวะตมลุนสุ่นตวนจะโดกะเต็งโดตุโรติโกขันนาเป็ดติมะนอกกาละเวกองโดตุโรอีลายาภิโดณัยวาโลกะโดยอกจะเล่มีหุกาบิญูญะสวาพยาติဟုတ်သိနာယုံကြည်မှန်လာမင်းတို့ဤအင်းချင်းဥရာအတွင်းပရိနိဗ္ဗာန်ညောင်ဆောင်ဝယ်လျောင်းဆက်တော်မူသောအခါကာလရှင်အာနန္ဒာကိုအကြောင်းပြု၍စတုတံဝေဇဏိယကထာကိုဟောကြားတော်မူခဲ့ပါသည်အရှင်ဖုရားခထင်းစာဟုသောဘဂဝါဘိက္ခုနာမတုဂမေတုပတိပိစီတာဘဝတ္တံကထေတိအဒသနာမအာနန္ဒာတိသအနာလာဘောအာနန္ဒာတိသတတိအာနန္ဒပိစုပတ္ထပိတဗ္ဗာတိသဧဝံဘောဗန္တိဘဂဝါမတုဂာမိတုပတိပိစီတဗ္ဗာကာရံကထေတိဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသခင်သည်ယဟန္တာတို့သည်မတုဂာမရောနှင့်ဆက်၍မလွဲမရှောင်သာဆက်ဆံရသောအခါကာလ၌အပြစ်ကင်းအောင်ကျင့်သုံးလိုက်နာခြင်းသောအကျင့်ဝတရားကိုအဘယ်သို့လင်ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘုန်းတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောသာဝိညူမြတ်စွာဘုရားကိုရှေအာနန္ဒမထေရသူမြတ်သည်ကထာမယမနေမတုဂာမိပတိပိဇာမဘုန်းတော်လွန်ညာကြီးမြတ်တော်မူလာသောမြတ်စွာဘုရားတပည့်တော်တို့သည်ရှင်တော်ဘုရားပရိနိဗ္ဗာန်ဆံတော်မူသည်မှနောက်ကာလဝယ်မာတုဂာမမင်းမိမာတို့အပေါ်၌မည်သို့ဆက်ဆံကျင့်သုံးရပါမည်နည်းဘုရားဟုလျှောက်ထားပါသည်ထိုကံမြတ်စွာဘုရားကအဒသနံအာနန္ဒခြေသာအာနန္ဒမမြင်အောင်လေဟုမိန့်ကြတော်မူပါသည်တဖန်ဆက်၍ရှင်အာနန္ဒကဒါတနေဘဂဝါတတိကထံပတိပိစီတာဘရှင်တော်ဖရာမလွယ်သာမချောင်းသာလေးပြပစ္စည်းကြောင်းကြောင့်မာတုဂာမတို့နဲ့မင်းမင်းမတို့နဲ့တွေ့ကြုံရပါမူအပေသို့ကျင့်ရနေရပါမည်နည်းဖရာဟုလျှောက်ထားသောအခါအနာလာဘောအာနန္ဒခြေသာအာနန္ဒစကားမပြောဘဲနေရမည်ဟုမိန့်ကြတော်မူပါသည်တဖန်ဆွေအလဘန္ဒိနာပနာဗန္ဒီကထံပတိပိစီတဗံဘုံတော်ကြီးများတော်မူလာသောမြတ်စွာဘုရားအကြောင်းအခွင့်အလျောက်စကားမပြောလင်မဖြစ်၍စကားပြောဆိုသောယဟန်ဒီကအဘယ်သို့မာတုကမှမိမိမာတို့အပေါ်၌ကျင့်ကြရပါမည်နည်းဖရာဟုလျှောက်ထားသောအခါတတိအာနန္ဒပိစုပတ္တပေတဗံခြင်းသာအာနန္ဒမပြောလင်မပြည့်၍အမျိုးသမီးတို့နဲ့စကားပြောရသောအခါမိခင်မျှသောအရွယ်တို့၌အမိဟူသောအမတ်နှင့်ရှင်သောတတိကိုထားရမည်အမနှမညီမအရွယ်ရှိသောအမျိုးသမီးအဘော်တို့အမျိုးသမီးတို့အဘော်၌အမဟူသောအမတ်သင်ညာနှမဟူသောအမတ်သင်ညာညီမဟူသောအမတ်သင်ညာနှင့်ရှင်သောတတိကိုဖြစ်စေရမည်ဟုသာဝိညူများစွာဖရာသည်မာတုဂာမမိမိမာတို့အပေါ်ဝဲယဟန်တော်တို့လိုက်နာကျင့်သုံးရမည်အကျင့်ဝတရားတို့ကိုဤသို့ဟောကြားတော်မူအပ်ပါသည်အရှင်ဘုရားမဟာသုရသနာသုတံပနာဟုသောဘဂဝါတံကထကံရာဝဒိတမေဝတ္ထုသမေဗာတိတံဒေသံဧဝဗန္တိကုသိနာရာယံအာယသမန္တံအာနန္တံအာရဘပါတိတံအာယသမဗန္တိအာနန္ဒောဘဂဝန္တံဧကတဝောသမ
Mabandi, Bagama, Ima, the main code of Ganagaragi, Ozengala, Nagaragi, Taka Nagaragi, Bari Nebayadu, Dandi Bandi, Inyani, Managarani, the Adidan Sambara, Zaganda, Woody, Taki, Danko, Dambi Baranadi, Ita Bagawa, Bari Nebayadu, Ita Bahu Kadia, Madala, Yamana, Madala, Gahabadi, Madala. Tataga de abe batana de tataga tata tari rabu zangarek dandi de Tatamim bandi wotu tamim badi dam Nengaya nariya siyamya dodi Mahabrinivana doya chame nai Nengaya nariya tato Tidana hozin afyanga Yi mahabrinivana do nai dunwaliya shiro Mahatudatana nita tutantiya ditana rogo Nyaswabhiya vikhindipe ya ditanayi Vepogogo jambhiwe vedodo achopatiyao Ojiyaro muge bhagani ngasin Tho kodina bhiye kodina yongbhiye ya naiken Lemala mendo yi inyin uyen duen Parinivana nyongzang weliyongno mudo kala Shiananda matiko jambhiwe Ojado mua badi asiana namati di Babi nyumya zabiago Mabani bagawa Oda ganagarake ozengala nagarake Sashi di pshan bono jimya domula domya zabiya asiano fiyadi Nyo de nyo me myo mua gali mya pshedo Iko de na yongi nai barini bansano mamu vale Iko de na yongi madaba Sambhavi yadi jojita vati pita gita bhi Kodam bhi bharana di sura Nyoji do di miyaza shija bhagondi Thu miyoji miyana shino bhiya Paraji nyoyo de jado Khandiya mahadala bhyamana mahadala Gahampati mahadala bhaung miyaza shija bhadi Thu thu miyoji do ma shija de Khandiya mahadala bhyamana mahadala Gahampati mahadala gaingwan Duro zemyo tatu di shino fiyai Parira kuza kaisa Zabana kaisa gu bilo java le Mihu liyao tato akawe Tama tamo damya sabiyati Mahewan ananda Mahewan ananda awasa Mahewan ananda awasa Sashi dipshin Shina ananda miyo di miyo ngay miyo mwa Miyo akha lega le huye masuba le Najayindamye domu bilen Udabubha ananda raza madhudata nona mahodhi Sakawadi asashi dipshin Bhanna wada Pangayana de machi dumya do yujaya do ajay apshin Nabhanna wada adanya shishi do Miyazwa do dana gata Miyazwa do tambati gata dupshin Tansa se ato asongwe Iwan nisa ananda tenkata Iwan aduwa iwan natadika tenkata Asa shiri pshin, tangwega pshin nikongkapa Asongta ato Mahatu tatana toutang denanato myako Layam so abhido adai Ananda matitu myako ajang juwe Dabe nyu myaswa phaya hojaro mu abadi yashin phaya Tunadu me bhande tango Abhande ayatamanda visaita dharavi hondam Tibiraka dhara dhamma vanagarikam Mahavala paliyam pusitabani Nikani dhanani gose Bhutha bhutha dhosa ayatama Vibhiza vibhiza vidhizeti Iti dhan bhande nemalan dhubri dhodan Yatha iyan dhara inyani vikura vasanani Dhadama yatha pure Mahakadavare yok Mahathira vara porana ringiti gara Dhamma vindiyam tanga hindu sivandu tanga hindu sa eva meva miyambirani Satha dengiti mahadama dhavapriyapana Ima mahavaga balinitanu paradhanato vithaya Ekato tisahitava tanga hiyama Tanga roshintu nyato bhya Yariyo yudhizvali avtasako nasina muja ziluvadi Yariyo adhijibhika dhamma vanakariya puesaitvaya Shimvisita taravi vantako
ဒီကနေ့ကမဟာဝေကပါဠိတိုင်းမေးတဲ့မေးတဲ့အတွက်ချက်လက်မြတ်စွာဘုရားကိုမင်းညာခဲ့ပါသည်တောရှင်ဝိသိတာဒါရသည်လေးမေးတိုင်းမေးတိုင်းမင်းရှင်းလင်းရှင်းလင်းဖြစ်ကြခဲ့ပါသည်တို့ဖြစ်၍ဒီမဟာဝေကပါဠိတော်သည်ဒီကြီးကင်းလေးရဲ့ကောင်းစွာတန်ရှင်းစင်ကြနေပါပြီမြတ်စွာဘုရားသခင်ဤစကားတော်ဆင်းသိပင်ဖြစ်၍နေပါသည်တို့ဖြစ်ပါ၍ရှင်ခါကာလအရှင်မဂါတဝါဆာရှိတော်ရှိရှိသင်္ကန်း
င်သောငါလူနာပြမသရဝအပေါင်းနှင့်ကျိုးစီးပွားများစေသောငါပထမစာရွေးသင်္ဃာယနာတင်ကြရဘာဂဝီဒုတိယတတိယသုဒ္ဓပစ္စမအရှင်တန်အောင်လဲအချင်းချင်းထားဆင်း၍သင်္ဃာယနာတင်ကြရဘာဂဝီထုံဤသူစွာဘုရားကြီးတော်တို့သည်လည်းယခုခါကာလ၌ဤသတ္ထသင်္ဃာယနာမဟာဓမ္မတွင်ကြီးနှင့်ပါဝင်လျက်ရှိကြသောအားလုံးသောအရှင်သူများတို့သည်ဒီမဟာဝဲကပါဠိတော်ကိုရောက်လာရမှစ၍တပောင်းဤအညီအညွတ်ရွတ်ဆိုကားဝမ်းမြောက်ဝမ်းသာနှင့်သံဃာနာတင်ကြပါသို့သက်တော်ရှိရှင်ဖျားတို့ဘဂဝတာဥသောဗုရိမဒုတိယဒီဝတိပௌစီတဝိသေစီတာကမေနာအတ္တဒီပဓမ္မဒေသနာစအညာနိသဓမ္မအညာနိသဓမ္မဒေသနာနိကထေတဝါပရိနိဌာပိတသဗ္ဗဗုဒ္ဓကိစေနအာယုသင်္ခါရောကထဝတ္တောဝိန္ဒာလီယံဗန္ဒေသာပါဠိစေတိယေမာရိနာပါပိမတာယာစီတောဘဂဝါဒသတိနာသံပဇာနိနာအာယုသင်္ခါရောဩသထောသံဃာရီသောနယမြောင်နေကမေရဲ့ဤအယိုးတို့ဒီကဒေသိဤပုဒ္ဒတသာဖြစ်သောဓမ္မပါဠိအဋ္ဌိနီအယိုးတို့ပါပေသည်ဤတို့တိတာပါမောက်ကဆရာကြီးယောကြလန့်တီတွင်မဟာဓမ္မဘာလရွာဦးကြီးကအေဒာနိအေလကသဝသုနကသဝဘဝိတန္တိမင်းတော်စီဘုရားရှင်တို့ကိုရာတိုင်းဟောချုပ်တင်သောပုဂ္ဂိုလ်များကိုဟောချုပ်ပြီးသောအခါဘာဝကတို့ဟောကြား၏အစဉ်စဉ်ဟောချုပ်အမိသာဝကဝိနည်းဖြစ်သောတတဝါတို့အတွက်ဟောသင်ဟောလိုက်သောတရားအလုံးစုံတို့ကိုဟောကြားပြီးသောအခါဤသောဘုရားရှင်တို့ပြုသိပြုလိုက်သောကိစ္စအလုံးစုံတို့ကိုပြုပြီးသောအခါကာလ၌အာယုသင်္ခါရကိုဆွံ့တော်မူ၍ပရိနိဗ္ဗာန်စံတော်မြူကြမြဲဓမ္မရာဖြစ်စီရလျော်စွာသဗ္ဗေညုမြတ်စွာဘုရားသခင်သည်မိမိကိုယ်တော်တိုင်ဟောချုပ်တင်သောဗုဒ္ဓဝိနည်းသတ္တဝါအလုံးလုံးလုံးပင်ဟောချုပ်၍ဒီစီသောအခါနောင်ခါကာလ၌မြတ်စွာဘုရား၏ဆုံးမဟောဝါဒနှင့်လိုင်းနိုင်၍ကျင့်သဖြင့်ဘုရားတို့တရားများကိုယောက်ျားမည်သာဝကဝိနည်းတို့တွေ့လီဟောသင်ဟောလိုက်သောတရားလုံးစုံတို့ကိုဟောပြီးသောအခါကာလဝေဘေရရေတနာ၏အာယုသင်္ခါရကိုဆွံ့လွတ်တော်မူခဲ့ပါသနည်းငါရှင်ယမန်မိဂါဆရာဥထာအပြီးသောအတိုင်းသမ္မာသမ္ဗုဒ္ဓအတူလာမြတ်စွာသောသာထာသည်ဝေလူဝရွာငယ်၌အန္တဒီပဓမ္မဒေသနာကိုဟောကြားတော်မူပြီးသောအခါသောဝေလူဝရွာငယ်၌ပင်လင်သီလသမာဓိပညာတိဟုသောများစွာသောဓမ္မကထာတို့ကိုဟောကြားတော်မူပြီး၍ဝါကျွတ်တော်မူသောအခါသောဝေလူဝရွာငယ်မှကြွလာတော်မူခဲ့ခြင်းဖြစ်သောလမ်းစဉ်အတိုင်းဖြင့်ပင်လင်တဖန်ပြန်၍သာဝတိပြည်သို့ကြွတော်မူပါသည်သာဝတိပြည်သို့ရောက်တော်မူသောအခါသူနေပင်ရှင်သာရိပုတ္တရာသည်ပရိနိဗ္ဗာန်စံမြေအကြောင်းဘုန်းနေရမြောက်လင်ပရိနိဗ္ဗာန်စံမြေအကြောင်းဖရာထံဖရာထံမောက်ကြွားရောက်လျောက်သာပြီလင်နာလကရွာမွေးဖွားရာတိုက်ခန်း၌
برينيبان سانو موبي دينا باري بودرا متي دنيا اي دبي دنگان يورو داتو سونا متي سان يوية داوتي بيدو وَيَا بِيْلِمْ شِنْعَنَا نَعْبُ فَوْبِيهِ تَيَا جَمْمَوْتُ بُوْيَا أَمْبَادِي لَابِنْيُّ مِيَا سْوَابِيَادِي لَارِبُ نَرَمَا تِي مِيَا إِي دَدْدُو يَزِكُ كَيْنَوْمُ بِيْلِمْ آيَا دَوْ كَاتَا دُوْشِنْ دَنْزَا سِنْعَدُو دَارِبُ نَرَمَا تِيْدُو مِيَا إِي كُنْجِزُ سَكَاكُ هَوْ دادو سيدي ديرو موبي ناو يازجو بيزو كي ديرو ساري جواشي رو موبادي تو يازجو بي ناشي ما موغلان بري نيبان سانو موبي دون تو ادو دادو سيدي ديرو موبي ناو يازجو بي ما اوكاسي لام يوزو كي ديرو ساري جواشي رو موبادي اوكاسي لام يو كنام يكنا وي اگا داو گا نبادو کری نیبان سانی نیسا دو تیاز راگو ہو بیادو موبی ناو ویدالی بیدو جوائیو دو موبادی ویدالی بیدو جوائیو دو موبی ناو دنیوے ننے گا ویدالی بیدو نو سنگان جوائیو موبی لیم سنگان یاما جاندو مودو آکام Ganai Ananda, Nididan Cheta Ananda, Nididan Chandia Samakan Kengo Yugelo, Sabala Seri Nagun Shiadu Nidaya, Lunga Dwaja Gong Angu Minjado Mubilem, Sabala Seri Nagun Shiadu Jado Mubadi, Tosan Bala Seri Nagun Yahweh, Babinyumya Sabiyadi Ananda Matidumya Aam Ramaniya Ananda Vidali Ramaniya Udena Zediya Sashiripshen Chinta Ananda Vidali Bidi Alon Alon Muli Obashiva Bidwa Udena Nagunili Lonzwa Lonzwa Muli Obashiva Bidwa Kodama Nagunili Muli Obashiva Bidwa Tadamba nakunili muli obo shiva bizwa Bahu bhuta nakunili muli obo shiva bizwa Tarantada nakunili muli obo shiva bizwa Yaku ngadu niya Sambala nakunili muli obo shiva bizwa Chita ananda edipa leva guva bia sumbwa miya bido pokodi Ayuka balong no lakang thuk ayuka de Anīngē būlūng yūtō lakāng Dīne mīsūlēng dīne nāimbādī Chetā ānānā ngāpiyādī ējīpā līvādūkū Pīsū pāmyā ābībṣitī Ngāpiyādī alūrō shīpā mūgā āyūkā pālūng tō lakāng Āyūkā te anīngē būlūng yūtō lakāng Nīmē sūlēng dīne nāimbādī hū Daya minja bhaadho lita shiananda mati dunya di Manna minji nese ato singa long shiro muda pshin Deita dupande bhagava kapan deita du dupato kapan Hono aloniya jimyato mulato mya swabhiya Ayuka balong bono aloniya jimyato muda mya swabhiya di diro muba Kauno saka gomin jato muda to miya swabhiyadi ayuka balong diro muba. Miya swato nalu yama tanto wadu siwa chanda pshisiyan luma. Ayuka balong diro muba hu tangman buya kongo ben tina inoma muba. Ini pshin miya swabhiyadi tungin dainai minja bato li. Manna yi sena longo swampung nese muhu to ajang jau. Dāngbānyā kwan yīgō shiānādā dīmīnā mamūpā Tōkā tāmātā mūdāmyā sāpiyādī Gīnsā ānāndā yāntā dāni tōngkā lāmīnyādī Tīnā ānāndā dīnchitā dvājīndōbī Dīnchitā yīdvābūyāngchīngu dīnchitā bēntībādī Hūmīnjārō mūdō akām
ايوان بانده وانكان يوه هون جي ميادو مودو ميا صابيا عبادو يو جو شي كو بي لن من ني موه دكو دو دي بين ين وان ني تان يوه ني دو مو با دي تو كاشي آناندا فه دو يوه مجامي مي بي يو ما لا دو من ندا دي فيا شامو لا يو يوه ليون باندو ايان يا دي بي لن بارين نيفادو داني باندي بغوا بارين نيفادو توغدو อสัจฉิติภิญองค์นวลนิยาจีญาโตมูลาโตมญัสวาพยาရှင်โนพยาธิปริณิพพานสัญญิงธรรมาภิกองโนสกาโกสุโรมูลาโตมญัสวาพยาရှင်โนพยาธิปริณิพพานสัญญิงธรรมาภิရှင်โนพยาธิธรรมะธรรมุฑาพยาဖြစ်တော်มูปีนอกชิตตัตตาหะญะเวอสะปาละญองเมญญ์เวตะเถนทงนิโตมูเซงกะเป็น เตยะตะบี้รอปริณิพพานสัมมุยันต้องมันเลี่ยวถาโดอะเวนัตตาวะหัมปาปิมาปริณิพพานยิตามิอสัจฉิติภิญยุมมาละโดเอมันมายอะจิญญะลองงาพะยาอิตะบี้ตะตาวะกะผิดจะโดยะหันยอกจาโดทีละกองยะหันเม้งมะโดทีละกองอุปาทกาทายะกะยอกจาโดทีละกองอุปาติกาทายิกะเม้งมะโดทีละกองปัญญะอะชิยะเล็งมาจะ ติปิฏกะเดหูโตบหุตุตะปริยัตติบหุตุตะปฏิปัตติบหุตุตะปฏิเวทาบหุตุตะคงเน่ไม่ปี้สงญะเตผิดบ่ลาโตตุระบาโตอิวาทะโกยันธาธรรมไหน่งิ้นล้วยปัญญามะลุ่มเหมี่ยวยาลุ่มเหมี่ยวจ้องเนยานิกะเตยะโกมโหหน่ายเตโทญะลองนาพะยาปริณิพพานมะสันเตหุเม็งจาโดมูแก่บาติ ยกุอกามามุชินโนพะยาอิปริตะ4บาหุสวาโดยันยอกจายาเม็งมะอุปาทกาทายกายอกจาอุปาทิกาทายิกาเม็งมาโตติชินโนพะยาอโลโดจะปัญญาลีชิจะบาปิติเล็งมายีจาลีชิจะบาปิติปริยัตติบหุตุตะปฏิปัตติบหุตุตะเนลีปิสงจะบาปิติ โลกุตตระเตยาอะเลยอุปัสสวิปัตตนาอะเพ็ญปฏิปทาคงเนลีปิสงจะบาปิคงมีชินโนพะยาอิอยุวาทะโกอะจุ่มะก้องสวาเต็งอยู่ปิเลอาลุโนนาลุยะมาตะตะวาโตอาโหจะอะเลยะชิณีบาปิผิดโบลาตะมะโตตานนาปิ่นบะวาทะโตโกเตยาเนอัญญีก้องสวาหนิ่งเน็งเพ็ญหนิ่งเน็งล้วย เนยานิกาตันเตยามะลวยาลุจ้องเตยากองโกปะสุเลยะชิบาปิติชินโนพะยาชีกามินจาแก่ผู้ดีมาอะจินญะลองงาพะยาอิยมะสริยาหุสวาโตทาธนาโดติณัตลุโดเวปิสงซวามะผิดติโทญะลองงาพะยาปริณิพพานมะสันเตหุเม็งจาโดมูบาติยะคุอะกามามุชินโนพะยาอิ ยมสริยขอโทอีตานนาโดมญัตติปิลีปิสงวะลีวาเปาะอาลุนโนนัตลุยมะตัตตวาตุเป็นทินลินสวาติจายะบากุญีปรินิพพานตุฐานิพพานติภะคะวาปรินิพพานตุทุกะโตปรินิพพานากาโลฐานิพพานติภะคะวะโตโหงโนอลุนิยาจีญะโดมูลาโดมญัสสาพะยา ยะคุอะกานัยชินโนพะยาติปริณิพพานสันโนมูบาโลยะคุอะกาติชินโนพะยาอิปริณิพพานสัญญิงไตมาภิหุต้องมันเลี่ยวถาโตอะกาอัมโพธุโกต้นบาปิมาโหหินะสีรันตะถาคตะตะปริณิพพานังบะเวตติอีโตเต็งนังมาทานังอิสสะเยนะทาถาคตโตปริณิพพายิตติ ยุคมาละซาโดเอมันไมอะเถมันนะตะติงาพะยาปรินิพพานสัมมุยันตะสาสาเลี่ยวถาจิงจ้องจะพะยาบายามากิ้นล้วยณีบาโลงาพะยาอิปรินิพพานสันโนมูจิ้นนี้มะจามีเพียงဖြစ်ပါเล่มีย ตามิญญุญัสวาพะยาติเวทาลีปิอิอนิสาปาละเสติณกวนเว
ဆတုမဟာပရိသဓမ္မဒေသနာပနာဟုသောဘဂဝါတာကထဗာတိတာဘောဂနဂရေဗန္တိအာနန္ဒေစေတိယေဗာတိတာသစ္စာဖျားဟောတော်မူသောတရားစကားတော်အစီအမှန်ဖြစ်ကြောင်းတစုံတစ်ယောက်ကပြောလာလျင်ထိုသောသောတရားစကားကိုဖျားဟောဟုတ်သည်မဟုတ်သည် ສົງຊັ້ນສິດສຽງໄນຊິນຍັງຍົນດຍາດໍຊິນຍິນອຸປະເລດາກໍພໍປຽຍາພິເດສະດຸມະຫາປະເລດາດຍະເດດະນາດໍກໍຕະເຂນຍຸມຍະສວາພະຍາທະຄິນດີເບຍະເດດານາອີ້ອໍຈາດໍມູແກວາດະນີງາຊິນນະມາຕະມຸດທະມຍະສວາພະຍາທີ່ລຽວຖ້າອະປີດໍອະໄດ ဝိန္ဒာလီပြီစံပါလနာကွန်း၌အာယုသင်္ခါရကိုလွတ်တော်မူပြီးသောအခါကြီးစွာသောမြေလုံချင်းဖြစ်၍ရှင်အနန္ဒာသည်ဘုရားဓမ္မတော်ရောက်ပြီးလင်မြေလုံချင်းရဲ့အကြောင်းကိုမေးမြန်းသောအခါမဟာဘူမိဇာလဟေတုခေါ်သောရှင်ပန်းသောမြေလုံချင်းရဲ့အကြောင်းတို့ကိုလကောင်းရှင်ပန်းသောပရိသတ်၌ကိုယ်တော်တိုင်ပင်ကြွားရောက်ဖူးဘူးသည်ကိုလကောင်းရှင်ပန်းသောအဘိဘာယတနာ ရှင်မန်းတော်ဝိမောကဇန်နုကိုလကောင်းမိန်ကြားတော်မူပြီးလင်မြတ်စွာဘုရားသည်ကိုတော်မြတ်အာယုသင်္ခါရလွတ်တော်မူပြီးကြောင်းအာနန္ဒမထေရမိန်ကြားတော်မူသောအခါမှရှင်အာနန္ဒမထေသူမြတ်သည်ဒိဋ္ဌတုပန်းတိဘဂဝါကပ္ပံဒိဋ္ဌတုသူအတော်ကပ္ပံအစရှိသည်ဖြင့်ဘုံတော်အလွန်ကြီးများတော်မူလာသောမြတ်စွာဘုရားမဟာကပ္ပလုံးတည်တော်မူပါ နာလူပြမသတ္တဝါတို့ရဲ့အကျိုးစီးပွားဖြစ်ပွားစေသောအခါအာယုကပလုံကုန်ဆုံးသည့်တိုင်အောင်ရှင်တော်ဘုရားတည်တော်မူပါဘုရားဟုလျှောက်ထားပါသည်။သုံးကြိမ်တိုင်ပင်လျှောက်ထားပါသည်ထိုအခါမြတ်စွာဘုရားသည်ရှင်သာအာနန္ဒငါဘုရား၏သဖြင့်ညွတ်ညာကိုသင်ချစ်သားယုံကြည်ပါသလိုဟုမေးမြန်းပါသည်။ယုံကြည်ပါကြောင့်ပြန်ပြောင်းလျှောက်ထားသည့်အတွက် သို့ယုံကြည်သည့်ဖြစ်ပါလျက်ငါဘုရားကိုအဖဲကြောင့်သုံးကြိမ်တိုင်တိုင်းတောင်းပန်စကားလျှောက်ထားခြင်းဖြင့်အတင်းအကျပြောဆိုရနေပါပြီတနည်းဟုမေးမြန်းတော်မူသောအခါအဋ္ဌိပ္ပလေးပါးပွားများပြီးဖြစ်၍မြတ်စွာဘုရားသည်အာယုကပါလုံးတည်နှုံနေနိုင်ကြောင်းရှင်တော်ဘုရားဓမ္မတရားစကားကြားရအပူသောကြောင့်လျှောက်ထားပါသည်ဟုပြန်ပြောင်းလျှောက်ထားသည်တွင်သင်ချစ်သားသည်ငါဘုရား၏စကားကိုယုံကြည်ပါသလိုဟုမေးမြန်းပါသည်။ ယုံကြည်ပါကြောင့်ပြန်ပြောင်းလျှောက်ထားသည်တွင်ဒုံရှင်ဝေတံဒုက္ကတံဒုံရှင်ဝေတံဘာရတံစသည်ဖြင့်ရှင်သာအာနန္ဒငါဖျားသည်သုံးကြိမ်တိုင်တိုင်သင်ချစ်သားအာယခုစာပါဠနာကွန်မှာပင်ဩလာရိကနမိတ်အရေးအယောင်ကိုပြပါလျက်သင်ချစ်သားမလျှောက်ထားမတောင်းပန်လိုက်ခြင်းသည်လိသင်ချစ်သားရဲ့အပြစ်ပင်ဖြစ်ပေသည်။ ဒီတို့များမကသည်ရာဇဂိုကြီးအရွယ်ဆယ်ပါးသောဌာနသို့၌လေအဋ္ဌိပ၄ပါးပွားများပြီးသောပုဂ္ဂိုလ်သည်အာယုကပါလုံးဒီနိုင်ကြောင့်ငါဘုရားရှင်သည်လေအဋ္ဌိပ၄ပါးပွားများပြီးပွားများပြီးဖြစ်သောကြောင့်အာယုကပါလုံးဒီနိုင်ကြောင့်တိုင်းရိုက်တဲ့တို့မင်ကြားပင်မင်ကြားအပါတော်လေသင်ချစ်သားသည်တောင်းမှန်ဖို့ရန်ကိုပင်မသိနိုင်သင်ချစ်သားရဲ့အပြစ်ပါတကား ထိုမှတပါဤဝေသာလီပြည်ရမှာပင်ဥဒေနစေဒီနာကွန်း၌လီတကျင်းဂေါတမစေဒီနာကွန်း၌လီတကျင်းသတ္တမစေဒီနာကွန်း၌လီတကျင်းဘဟုဗုဒ္ဓစေဒီနာကွန်း၌လီတကျင်းသာရန္တရစေဒီနာကွန်း၌လီတကျင်ယခုစံပါလစေဒီနာကွန်းမာလီယခုတကျင်းဤသို့ဤဝေသာလီပြည်မှာပင်၆ကျင်းတိုင်း၌သင်ချစ်သားအား တိုင်းရိုက်တဲ့တို့ဩလာရိကနမိတ်အရေးအယောင်ပြသည်ဖြစ်ပါလျက်သင်ချစ်သားမတောင်းမလျှောက်ထားခြင်းသည်ကသင်ချစ်သားဤအပြစ်ပင်ဖြစ်ပေသည်ဟုအပြစ်တင်စကားမိန်ကြတော်မူပြီလင်ချစ်သားအာနန္ဒာသောသောကပင်လင်အလုံးစုံသောယုံနာနမသင်္ခါရတို့နှင့်နာနာဘဝဝိနာဘဝ
ဖြစ်ပါလင်ဖြစ်ပေါ်လာသောယုံနာနမသင်္ခါရတို့ကိုမပြက်ပါလင်ဖြစ်ပေါ်လာသောယုံနာနမသင်္ခါရတို့ကိုမပြက်ပါလင်ဟူ၍မေတ္တာဘွယ်တုံတရားအကြောင်းမရှိကြောင်း ချေသာအနန္ဒမြတ်စွာဘုရားသည်စွန့်ပယ်အပြီးဖြစ်သောအာယုသင်္ခါရကိုတခွန်းဤပြောကြားလေရှိသည့်အာလျောစွာတဖန်ပြန်၍အသက်ရှိဖို့ရန်ဆောက်တည်မိဟုသောဤအချက်သည်လုံးဝအကြောင်းမဟုတ်နိုင်အာယမန္တန္တလာသွားစုချေသာအနန္ဒဝေသာလီပြီးမဟုတ်ကြောင့်သို့သွားကုန်အံ့ဥမင်ကြတော်မူပြီလျှင်ရှင်အနန္ဒမထေသူမြတ်နှင့်တကားဝေသာလီပြီးမဟာဝုန်တော်သို့ကြွရောက်တော်မူပြီလျှင်ဝေသာလီပြီးပါဝန်ကျင်၌တည်င်းသုံးနေထိုင်သ
ဘောဓိပက္ခိယတရားသုံးဆယ်ခုနှစ်ပါးတို့ကိုသင်္ချေသားတို့သည်ကောင်းစွာသင်ကြားပြီးလည်းလိုက်နာကျင့်ကြံပါကုန်မူကားဤသာသနာသည်ရှင်မြတ်စွာဒီလေးအားဤသာသနာရှင်မြတ်စွာဒီခြင်းသည်များစွာတော်လူတို့၏စီးပွားအချမ်းသာအလုံးငါဖြစ်ပေရာဤဟုအမိန့်ကြားတော်မူပြီလည်းအန္တာဒာနိဘေကုယမန္တရာမိဝဝရဓမ္မသင်္ခါရစသည်ဖြင့်ချင်းသာတို့ယုံနာဓမ္မသင်္ခါရတို့သည်ပြည့်စည်ခြင်းသောရှိကြသည်။ အဘမဒတရားနှင့်သင်္ချေသားတို့ပြည်ဆုံးကြကုန်ယနေ့မှနောက်၃လမြောက်၃လလွန်မြောက်သောအခါဝေသမ္မာသမ္ဗုဒ္ဓထွတ်ထားသင်တို့ဆရာငါဖရာသည်အနုပါဒပရိနိဗ္ဗာန်ဆံလင်းမြည်ဟုမိန့်ကြတော်မူပြီလျှင်ပရိပကောဝေယောမေရှံပရိတ္တမမဈိဝိတံဘာဟာယဝဂမိတ္တာမိကတမေသရဏမတ္တနောအစရှိသည်ဖြင့်ရှင်သာတို့ငါဖရာ၏အရွယ်တော်သည်ရင့်ရောလှလေပြီ ငါဖရာဤအသက်တော်သည်ဤပါးကဲ့လေပြီငါဖရာသည်မိမိကိုယ်ဤကိုးစားရာကိုအကျုံးမဲ့ပြုအပ်ပြီဖြစ်လေပြီသင်္ချေသားတို့ကိုစွန့်ပယ်၍ငါဖရာစွာရတော်မူဟုမိန့်ကြတော်မူပြီလင်ထိုဝေသာလီပြီးအရာမသည်ဘန္ဓုကာမရွာသို့ကြွတော်မူပါသည်ထိုဘန္ဓုကာမရွာဝယ်သီလသမာဓိပညာဝိမု ക്തി ဓမ္မကထာကိုများစွာဟောကြားတော်မူပြီလင်ထိုမှထဋ္ဌိကာမအမိယာသောရွာထိုးရွာမှသည်အံဘကာမအမိယာသောရွာထိုးရွာမှသည်ဇံဘုကာမအမိယာသောရွာထိုးဇံဘုရွာမှသည်ဘောကာမျိုးသို့ကြွရောက်တော်မူပါပြီဘောကာမျိုးသို့ရောက်တော့အခါဝေအာနန္ဒာစေတီနတ်ကွန်း၌တရင်သုံးနေတော်မူသောအခါအတ္တဇာတယဒေသနာတော်ဤအဖြစ် သန္တာရီမာနိဘိကဝေမဟာပရိသနိအတိတ္တသာမိအစရှိသည်ဖြင့်ချက်သားရဟန်းတို့မဟာပရိသကြီး၄ပါးကိုသင်ချက်သားတို့အားငါဖျားဟောကြမည်၄ပါးတို့ဟူသည်အဘယ်သည်တို့နည်းဟုမူကားဤသာသနာတော်ဝယ်တစုံတစ်ပါးသောယဟန်သည်ဤစကားကမြတ်စွာဘုရား၏ဓမ္မတိဤစကားကမြတ်စွာဘုရား၏ဝိနည်းတိဤသည်ပင်မြတ်စွာဘုရား၏အဆုံးအမအိုဝါဒတည်းဟု ဖရာကိုညွှန်ပြကားတစုံတစ်ခုသောစကားကိုပြောကြားလာသည်ရှိသောထိုရန်ပြောကြသောစကားကိုရှေးဟုစွာအလင်းတစောလက်လီမခံရအကဲ၍ရှေးဟုစွာလင်းလင်းစောစောလက်ခံခဲ့သည်ရှိသောနောက်အချိန်အပြစ်ပေါ်ပေါက်၍ဟန်တာသောအခါရှေးစကားနောက်စကားမညီညွတ်မှုဟုသောအပြစ်တော်သာရောက်ကုန်လိမ့်မည်ရှေးဟုစွာသို့ဖြစ်သောကြောင့်ရှေးဟုစွာလင်းတစောလီလက်မခံရ ရှိဥစွာတာလီမတမြေရာအကဲ၍တာမြေလင်းရှေ့ဆက်၍ပြောမည်မဟုတ်ပြည့်စုံစွာစကားကိုပြောကြမည်မဟုတ်သောကြောင့်တာလီမတမြေရာထိုသူပြောကြသောစကားတို့ကိုလက်လီမခံတာလီမတမြေသေးပဲငါဖျားဟောကြသောသုတ်ဥပိဓမ္မာဝိနည်း၌ချ၍ကြည်ရမည်သုတ်ဥပိဓမ္မာဝိနည်းနှင့်မညီမညွတ်သောစကားဖြစ်ပါမူကားဤစကားသည်မြတ်စွာဘုရားဟောကြသောစကားမဟုတ် ဤမတိသူမြအလွယ်လွယ်ချောချောသင်အပ်သောစကားသာတည်းဟုပြောဆိုပြီးစွန့်ပယ်ရမည်။သုံးပြီးဓမ္မဝိနည်းတည်းဟုသောငါဖျားဤစကားတော်၌ချ၍ငါဖျားဤစကားတော်အတွင်းသို့သက်ဝန်သည်ဖြစ်ပါမူကားဤစကားကိုသဗ္ဗညုမြတ်စွာဘုရားဟောကြားအပ်သည်သာလင်ဖြစ်ပေ၏။
ဤမတိသူမြတ်ဒီကောင်းစွာသင်ကြအသည့်ဖြစ်ပေသည်ဟုနှစ်လိုအာယံဝမ်းမြောက်ဝမ်းသာလက်ခံရမည်ထို့အတူအကျဉ်းအန်တပါးသည်သံဃာဓမ္မဆိုး၍တောလကောင်းမြတ်စွာသောပန္တိတဝိယတပညာရှိသောမထေရအဓမ္မဆိုး၍တောလကောင်းတပါးသောပညာရှိသည်မထေရအဓမ္မ ဤမိသောစကားကိုကြားနာကြရပါသည်ဤဒီကဓမ္မဤဒီကဝိနည်းယဤဒီကမြတ်စွာဘုရားရဲ့ဆုံးမဩဝါဒတည်းဟုပြောကြလာလင်ယုတ်တည့်ရဲ့လက်လီမခမ်းရာယုတ်တည့်ရဲ့ပယ်လီမပယ်မြေရာလက်မခမ်းမပယ်မြေဥပဲတို့ရံပြောသောစကားကိုပြီးတကသုံးပုံတည်းဟုသောဘုရားစကားနိုင်ချက်ကွန်း၍ကြည်ရမည်ပြီးတကသုံးပုံတည်းဟုသောဘုရားစကားအတွင်းသို့ မသက်ဝင်လင်းဤစကားဒီမြတ်စွာဘုရားဟောအပ်သောစကားမဟုတ်ထိုမတိသူမြအလွယ်လွယ်အချောချောသင်အပ်သောအရာသာလင်ဖြစ်ပေလိမ့်မည်ဟုပြောဆိုပယ်ရှားရမည်ဒီပိဒကတိဟုသောဓမ္မဝိနည်းအတွင်းသို့သက်စင်းသို့သွင်း၍ရပါမူကဤစကားဒီမြတ်စွာဘုရားဟောကြအပ်သောစကားစင်စစ်ဖြစ်ပေသည်ထိုမတိသူမြဒီကောင်းစွာသင်ကြအပ်သောစကားသာလင်ဖြစ်ပေသည်ဟု ငှလိုအာယံဝမ်းမြောက်ဝမ်းသာလက်ခံရမည်ဟုသာဝေညူမြတ်စွာဘုရားသည်လျောက်ထားအပြီးသောအတိုင်းဘောဂံမြူအဝွန်အပါအာနန္ဒာစေရီနာကွန်း၌မဟာဗဒေသလေးပါးတရားတော်မြတ်ကိုဟောကြားတော်မူအပ်ပါသည်အရှင်ဘုရား ဓမ္မကတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစားဓာတ်ပြများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ်163ဘိုးစွန်ဘက်လန်းစူပါဟိုက်ဒေသံတွင်တွင်ရရှိနိုင်ပါကြောင်းဖုန်း3725264